Clitter Engineering Open Lecture Series Mechanics ပါရကပြန်လည်ကြိုဆိုပါရစေဒီ Mechanics ပါရမှာဆရာတို့လက်ရှိရောက်နေတဲ့ topic က horizontal projectile ပေါ့ horizontal projectile ကိုပြီးဖို့ရတဲ့ပုံစံနှစ်ပုဒ်ပဲကျန်တော့တယ်အဲ့ဒါပြီးရင်နောက်တစ်ပတ်လောက်မှာဥစ္စာခေါင်းစဉ်အသစ်ကိုကြည့်ရမှာမဟုတ်လို့ဆရာတို့ channel ကိုဆက်လက်ပြီး subscribe လုပ်ပြီးတော့theory သဘောတရားရော solution ကိုစောင့်ကြည့်ကြဖို့အားလုံးဖိတ်ခေါ်ပါတယ်ဒီနေ့ကတော့ exercise 1A က problem 6ကိုတွက်မှာဖြစ်တယ် problem 6ကတော့ dart ကိုမြှပ်ပြတဲ့ပုံစံပေါ့အဲ့မှာဆရာတို့က vertical plate တစ်ခုရှိရဲ့ boat ပေါ့အဲ့ boat ကိုဒီဘက်ကမြှားလှမ်းပြီးပြစ်မှာပေါ့အဲ့မြှားသွားမဲ့ plane ဒီဘက် plane ပေါ့နော်မင်းတို့အခုမျက်စိရမြင်နေရတဲ့တောက်မှန်ကြတဲ့ဘက်မှာရှိတဲ့ plane မြှားသွားမဲ့ plane ဒီ plane မြှားသွားတဲ့လမ်းကြောင်းရဲ့ plane boat ရဲ့ plane ဒီဘက် plane အဲ့ boat plane ကိုဒီလိုတောက်မှန်ကြတဲ့ plane မှာမြှားရှိရမြှားဒီတိုင်းပြစ်လိုက်မှာပေါ့အဲ့ဒါမှ horizontal projectile ပုံစံဖြစ်တဲ့အတွက်မြှားပြစ်တာဒီ horizontal projectile လာမယ်ပြီးရင် boat ကိုတနေရာမှာထိအဲ့နော်အဲ့ပုံစံကိုဖတ်ရင် dart players throw darts at dart board which hangs vertically ဆိုတော့ပြောရတဲ့အတိုင်းပဲ boat က vertical hang ဖြစ်နေတယ် the motion of the dart is more as that of particle moving freely under gravity အဲ့ဒါ initial ပြစ်လိုက်တဲ့အချိန်မှာသူမြားက gravity ရဲ့အောက်မှာပဲfree သွားတယ်ပေါ့ and the darts move in a vertical plane which is perpendicular to the plane of the dart boat အဲ့ဒါ dart boat ရှိရဲ့ dart boat ရဲ့ plane ကဒီ plane ပေါ့အဲ့ plane ကိုတောက်မှန်ကြတဲ့ plane ဆိုတော့ဒီဘက် plane ပေါ့အခုဒီလက်မှာပြတဲ့ plane ပေါ့ရနော်အဲ့ plane မှာမြား horizontal projectile လောက်လိုက်မယ်ပြီးရတဲ့သူboat ရဲ့ height တစ်ခုမှာသွားပြီးထိတယ်ပေါ့ဟုတ်တယ်နော် and the dart is thrown horizontally with initial velocity of 40 meter per second ဆိုတော့ပြောရတဲ့အတိုင်းပဲ dart ကို40 meter per second horizontal projectile နဲ့ဖြစ်တယ် and it hits the dart boat at the point which is 9 cm below အဲ့တော့သွားပြီးတော့ထိရဲ့ height ပေါ့ဒီကနေစပြစ်တယ်ဒီမှာထိသွားတယ်ဒီ height ပေါ့အဲ့ဒီ height ဒီဘယ်လောက်လဲဆိုလို့ရှိရင်9 cm သူစပြစ်တဲ့နေရာမေးတာကfind the horizontal distance from the point where the dart was thrown to the dart boat အဲ့တော့ပြစ်တဲ့ horizontal distance သူမှန်တဲ့နေရာနဲ့ပြစ်တဲ့နေရာနဲ့ခြားတဲ့ horizontal distance ပေါ့အဲ့ဒီပုံစံကို visualize လုပ်ကြည့်ရင်ဒီမှာ dart ရှိရယ်ဒါပါတော့ဒါအလွယ်ဆွဲတာပေါ့ဒီဘက်မှာ boat ရှိရယ်သူကနေပြီးတော့ initial velocity u နဲ့ပြစ်လိုက်မယ် horizontal projectile ဖြစ်တယ်ဖြစ်ပြီးတော့သူသွားပြီးတော့ဒီဘက်က boat ကိုထိရဲ့ height ပေးထားတယ်အဲ့ height ကဘယ်လောက်မှထိလဲဆိုလို့ရှိရင်ဆရာတို့9 cm မှာသူထိရလို့ပြောတယ်ဟုတ်နော်9 cm ဆိုတော့မီတာနဲ့ပြောရင် 0.09 မီတာမေးတာကဒီ boat ထိရဲ့အချိန်မှာ horizontal distance x ဘယ်လောက်လဲကိုမေးတယ်ဒါပုံမှန် typical အရင်တစ်ဘက်ကတွေ့တဲ့ပုံစံနဲ့အတူတူပဲဆိုတော့ဆရာတို့ကအများကြီးတည်တံ့တော့ brainstorm လုပ်ဆရာမလိုဘူးအဲ့တော့ vertical direction မှာကြည့်ရင် y direction မှာကြည့်ရင် initial velocity 0 သူက horizontal projectile ဖြစ်တဲ့အတွက်ဒါဆိုရင်ဆရာတို့ y ရဲ့ equation ဒီ ut plus half gt square မှာသူ့အမြင့် y ကိုတည်တယ် initial u0 ဆိုဒီကောင်က0အဲ့ဒါ g လည်းတည်ရဆိုအဲ့ဒီကနေပြီး time ကိုရှာလို့ရတယ်အဲ့ဒီရဲ့ time ကို horizontal ဘက်ကx ဒီ ut ဆိုတဲ့ equation ထဲမှာစောစောရှာလို့ရတဲ့ time ကိုဒီကနေထည့်လိုက်မယ် initial velocity u က14 meter per second လို့ပေးထားတယ်ဒါဆိုလို့ရှိရင်ဒီပုံစံရဲ့ solution တွေ very straightforward ဖြစ်အဲ့တော့ဆရာတို့ solution ကိုတစ်ချက်ကြည့်လိုက်အောင်အဲ့တော့ပုံစံဒီ horizontal projectile ပုံစံဖြစ်တယ် initial velocity ကိုဘယ်လောက်ပေးထားလဲဆိုလို့ရှိရင်40 meter per second ဆိုတော့ဆရာတို့ဆွေးနွေးထားတဲ့အတိုင်းပဲဟုတ်နော်အဲ့ပြီးသူ hit ဖြစ်တဲ့ height ကစပြစ်တဲ့နေရာနေ 0.09 meter 9 cm gravity က vertically down ပါမေးတာက horizontal distance x ကိုမေးတယ်အဲ့တော့ x direction မှာကြည့်ရင် initial velocity u ပေးထားတယ် y direction မှာကြည့်ရင် horizontal projectile ဖြစ်တဲ့အတွက် initial velocity u0 vertical height 9 cm meter ချိန်လိုက်ရင် 0.09 meter gravitational acceleration ဒီ 9.8 meter per second square downward မေးတာဒီ horizontal distance x ကိုမေးတယ်ဆိုတော့ solution ကိုဆရာတို့စဉ်းစားခဲ့တဲ့ပုံစံအတိုင်းပဲ y direction မှာ y equation ဒီ ut plus half gt square y မှာသွားတဲ့ distance ဒီ 0.09 meter initial projectile velocity က vertical direction မှာ 0 g က 9.1 ထည့်လိုက်ရင် time t ရမယ် 0.14 second x direction ဒီ uniform velocity ဖြစ်တဲ့အတွက် x is equal to ut နဲ့တွက်လို့ရတယ် u က 40 meter per second time က 0.14 second ဟိုဘက်က vertical ဘက်ကနေပြီးရခဲ့တယ်
DG သွားမယ်ကြာချိန်ကိုဆရာတို့ထည့်လိုက်တယ်အဲဆို HD 1.9 meter ဒါပုံရင်190 centimeter ရတယ်ဟုတ်နော်ဒီပု္ပ္ပစာကကြတော့ horizontal projectile motion ကိုဒီမြပြတဲ့ actual problem ကိုအသုံးချပြတာဖြစ်တယ်initial velocity 40 meter per second လောက်နဲ့ဒီဘုတ်ကို x distance 190 cm 1.9 meter လောက်ကနေလှမ်းပြီးပြစ်မယ်ဆိုရင်အဲ့ဒီရဲ့ဓာတ်ဒီဘုတ်ရဲ့ပြစ်တဲ့နေရာကနေအောက်9 cm အကွာဝေးလောက်မှာတွားပြီးတော့မှန်မယ်ပေါ့ဟုတ်နော်အဲ့တော့ projectile motion ကိုတကယ်ဒီလိုဘုတ်ဂိမ်းလိုဂိမ်းတွေမှာဘယ်လိုသုံးလို့ရလဲဆိုတာကိုဒီပု္ပ္ပစာကနေနမူနာပေးရပါနောက်မင်းတို့ဒီ fantasy world တို့ကစားကွင်းတွေရှိတဲ့နေရာတွေတွားလို့ဘုတ်ဂိမ်းကစားခဲ့ရရင် projectile ဒီပု္ပ္ပစာလေးကိုလိုက်မြင်ပြီးတော့မိမိတွားမဲ့ distance ပြည့်ရမယ် horizontal distance အကွာဝေးနောက် hit လုပ်ချင်တဲ့ y ကွာဝေးပေါ်မူတည်ပြီးတော့ initial velocity ကိုဒီပု္ပ္ပစာကနေပြီးတော့ခန့်မှန်းပြီးအသုံးချပြီးတွက်ချက်လို့ရတယ်အားကြောင့်မို့လို့ဒီ theory တွေကိုလက်တွေ့ဆက်ဆက်ပြီးတော့အသုံးချနိုင်မှုရန်အတွက်လက်တွေ့ပါဆက်ဆက်ပြီးတော့စဉ်းစားကြပါအရင်ပြောခဲ့တဲ့အတိုင်းပဲ horizontal projectile တွေဆရာတို့က exercise 1က problem 7ပဲတစ်ပုတ်ကျန်တော့တယ်ပေါ့နော်အဲ့တော့ဒီတစ်ပတ်လောက်မှာ problem 7ပြရင်နောက်တစ်ပတ်လောက်မှာဒီ mechanics ရဲ့ theory အသစ်နဲ့ problem အသစ်တွေကိုတွက်မှာမို့လို့ဆရာတို့ channel ကို subscribe လုပ်ပြီးတော့စောင့်ကြည့်ကြဖို့အားလုံးဖိတ်ခေါ်ပါတယ်